ပြည်ရင်းငွေကြေးတံပိုးထိုးကျသွားတဲ့အတွက်စေဝါးတွေဈေးနှုန်းနှစ်ဆလောက်အထိမြင့်တက်သွားပြီးတချို့ဆေးတွေဆိုရင်ဈေးကွက်ထဲမှာပြက်လက်တဲ့အထိဖြစ်နေပါတယ်။ပြီးခဲ့တဲ့ဩဂုတ်လဆန်းပိုင်းကစလို့အမေရိကန်ဒေါ်လာဈေးတွေတဟုန်ထိုးတက်သွားတဲ့ကြက်ဟာပြည်ပကတင်သွင်းရတဲ့စေဝါးဈေးကွက်ကိုရိုက်ခတ်ခဲ့တာပါ။လူသုံးများတဲ့အိမ်သုံးစေဝါးအလုံးနီးပါးဈေးတွေတက်သွားတယ်လို့တချို့ဆေးတွေဝယ်မရတဲ့အခြေအနေဖြစ်နေတယ်လို့ရန်ကုန်မြို့အင်းစိန်မြို့နယ်ထဲမှာဈေးဆိုင်ဖွင့်ထားတဲ့ကိုတူရကအခုလိုပြောပါတယ်ကျတော့နိုင်တဲ့စီးကြတော့ဘာလို့ရှိမလဲဆိုတော့စိတ်ချဆိုလို့ရှိရင်အခုဈေးမတရားတက်ပြီးတော့ပစ္စည်းရောမရောဖြစ်တယ်။အဲ့တော့ကျတော့ကုမ္ပဏီကပေးလိုက်ခွင့်လိုက်ပြည့်နေတော့ကွာပစ္စည်းရောဝယ်လိုက်ဝယ်လိုက်ပြည့်တယ်အဲ့လိုပြန်ဆုံးမများသာသာဖြစ်တာရှိတယ်ဘယ်လိုလဲမရောဘူး။တရားထဲမှာရင်ဈေးနှုန်းအပြောင်းလဲဖြစ်နေတဲ့အတွက်ရောင်းချရတဲ့ဈေးဆိုင်တွေအနေနဲ့ခက်ခဲရှိတယ်လို့မှားလို့ရနေသေးတဲ့ဈေးတွေတော့အရင်လိုလိုတော့မရတော့ပဲခွဲရက်နဲ့သာနည်းနည်းချင်းဝယ်လို့ရတော့တယ်လို့ကိုတူရကဆက်ပြောပါတယ်အဲ့လိုအခြေအနေကြတော့ဘယ်လိုလုပ်မလဲဈေးကဟိုပါလေခန်းနပ်ပါဟာနေဈေးကဘယ်လိုလုပ်မလဲအခုစိုက်တကောတစ်ပေါင်နဲ့ဝင်လိုက်နောက်တာပြန်ဝင်နှစ်ပေါင်နဲ့တက်နေရတယ်ရှိတယ်အဲ့ဒါကြတော့တော်တော်ဆီနေဆိုလို့ပြန်ဝင်ရတယ်အခက်ခဲဖြစ်တော့သူ့ဈေးကမရဘူးဖြစ်တယ်ဆိုတော့ဆိုသူ့ကုမ္ပဏီဈေးတွေကုမ္ပဏီပေးလိုက်မှလုပ်နေရတယ်ဈေးကဝင်လိုက်ဝင်လိုက်ပြန်ပြောဝင်ရတော့ဖက်ဖက်ဖြစ်တယ်အဲ့ဒီအစိုးရတို့ပြတဲ့စီကံပြတယ်အစိုးရတို့ကအခုစီးပူတုံးမှုမှတိုင်းတော့ကအခုတော့မရဖဲရန်နေနဲ့ချပြီးအဲ့လိုဖြစ်တယ်ဒီလိုအခြေအနေတွေကြောင့်ပြည်သူတွေဟာယောဂမပြင်းထန်တဲ့တာမန်နှာစီးချောင်းဆိုးနဲ့ဖျားနာတာလောက်ဆိုရင်ဆေးလာမဝယ်တော့ပဲမဖြစ်မနေဆေးပုံမှန်တောက်ဖို့လိုတဲ့လူနာတွေအတွက်သာဆေးဝယ်ကြတော့တယ်လို့သိရပါတယ်မြောင်းလာပါမြို့နယ်ကကိုလှမျိုးအောင်ဟာကင်ဆာယောဂတဲ့ဇနီးဖြစ်သူအတွက်ဆေးပုံမှန်ဝယ်နေရသူပါအရင်ကဈေးတစ်ခါဝယ်ရင်9000ခန့်ကုန်ကြခဲ့ရမှာအခုတော့3000ကျော်ပေးပြီးဝယ်နေရပြီလို့သူကအခုလိုဆိုပါတယ်ကျွန်တော်တို့လူပြည်ရဲ့ဒီ Evo သောတော့လည်းပို့လို့ရှိပြီးပို့ထူတော့ဒီစံပြူကအဲ့ဆယ်ရူပါဆိုဒီနှလုံးသွေးရူပါဆိုရှင်မမရဘူးသူလူလူရှင်ဒါဒီနှလုံးသွေးပေါ်နှလုံးထောက်တဲ့ရှင်မှာအောက်ရသေးလေးဆိုတော့အဲ့လိုပေါ့ဒီလေးစားရပေါ့ဒီမမရဘူးဆိုလို့ရှင်ဒီမျိုးမမရဘူးဒီကတခြားတော့ဝယ်ရလူတွေလည်းပဲကြည့်ရတာလူမျိုးရှိတာပေါ့အားလေးတို့မြန်မာပြည်တော်မှာမတခါကြရရင်ပြင်းရဒီစံဒီတန်းလေးချက်သွင်းကပုံလေးလုံးတက်တာနှစ်ပေါ်ကူဒီရာတက်ထမင်းတန်းလောက်ရှော့သားမြည်လို့ရဘူးဒီကျမ်းမကြီးပြဿနာကြတော့တော်တော်ဆိုးလေကဆေးဒီပြက်လက်တာလေဆေးဒီဈေးလုံးဘူရာပုံမြင့်ရအောင်ဗျာနှစ်တော့ပြီးလို့ရှိရင်ခြေကန်ကန်းသားတွေကဒီဂိုင်ုံပြက်စစ်လို့ပါမေးဖို့ဗျာပုံရာခါတော့ဝယ်ရှိတဲ့တက်မျိုးတစ်ထောင်နှစ်ထောင်ကျော်ပြီးလို့ရတဲ့ပုံမှန်ကြီးတော့ဆင်းမပြေဘူးဗျာခုလိုဈေးဝါးဈေးနှုန်းတွေနှစ်ဆတက်တာဈေးနှုန်းမတည်ငြိမ်တာတွေကြောင့်ဈေးဆိုင်တွေဆိုရင်လဲလူသုံးနေတဲ့ဈေးတွေကိုစိုက်မှငွေမြုပ်ခံပြီးတင်မထားနိုင်တော့ဘူးလို့တန်လျင်မြို့နယ်ကဈေးဆိုင်တစ်ဆိုင်မှာဈေးရောင်းချနေသူတူကအခုလိုပြောပါတယ်။ကိုတကယ်ရောင်းလို့ဖက်တဲ့ပစ္စည်းတော့ပဲတင်တော့တယ်။တကယ်ဟိုပါတဲ့ဟာတွေပါတဲ့တော့ကတော့မဖြစ်တော့ဘူးပေါ့။တကယ်ပုံငယ်လာမင်းနေကြဈေးတော့ပဲတင်ဖြစ်တော့တယ်အဲ့လိုပေါ့။ဒီတော့ကကြာခဏိုင်းပုံမှာဥပမာ30မိနစ်တင်ရတဲ့ဟာကအခု20ဆိုထွက်တော့ဝါပြီအရင်မရှိဘူးဆိုင်မှာပြုတ်မရှိနေပြီခဏိုင်းတရားရင်းတဲ့လူဆိုလို့ရှိရင်တရားရင်းမှာအဲ့ပုံထက်အတိတရားမျိုးရှိနေချင်းသူကဆေးဒီလောက်ဒီလောက်ကဆိုင်ဝင်မဖြစ်တော့ဘူးတော့ပြိဟန်တော့မယ်ပြီးခဲ့တဲ့ဩဂုတ်လကစလို့စစ်ကောင်စီရဲ့ဗဟုပန်ကဒေါ်လာဈေးတက်မှတ်ချက်အပြောင်းလဲတွေအပြီးမှာအခြေခံစားသောက်ကုန်ဈေးနှုန်းတွေအလုံးလဲဈေးနှစ်ဆတက်သွားတယ်လို့ရန်ကုန်လိုမြို့ကြီးမှာစောင်းစီတန်းစီဝယ်နေရတာကျုပ်တန်းစီဝယ်နေရတာတွေကိုနေ့စဉ်မြင်တွေ့နေရပါပြီ။ဒါအပြင်လက်ရှိအခြေခံလောက်ခလာစားဟာစောင်းစီ50သားဘူးတဘူးစားတော့မရှိတာကြောင့်အထွေထွေကြက်တဲလာတဲ့အလုပ်သမားတွေဟာလောက်ခလာစားတိုးပေးဖို့စစ်ကောင်စီကိုတောင်းဆိုမှုတွေရှိနေပါတယ်ခင်ဗျာ။